ฮัลโหลอารมณ์เหมิงล่ะวะกวนเฉินเนี่ยนี่อารมณ์จุซูไล่ไปเอ้อแล้วจนทีนี้ဒီมาบราเดอร์โดมีตุ้ยနေได้อไตเมดีปอเนาะเปปองคงลีติบัตเทนนิสคงลีกูจนเราลุบปะตัวขึ้นไปได้เอ้อจนเราซะเลยเนาะโอเคสรอจนเราซะลงเลยส่วนปฐมอสงบายหลูเลยสรอจนเราดีปอเนาะดีไลท์บลูคาร์เพทเอ white carpet เอโอเคပြီးရင် white stain glass paint ရယ် paint ဖြစ်ဖို့လိုတယ်ပေါ့เนาะဒီ paint okay dark fence dark oak fence quarter slab ပြီးရင် cobalt stone wall string ကိုကြိုက်လောက်လုပ်လို့ရတယ်ပေါ့เนาะယူလို့ရတယ်ပြီးတော့ဒီကျွန်တော်ဒီမှာဘယ်နှခုအခုရေအတိုင်းလိုက်လုံးစေချင်ပါတယ်okay so တော့ဒါကတော့စလုပ်ကြည့်ပါဘောနော်ဒါကကျွန်တော်အခုနောက်လုပ်ကြည့်ပါရတယ်စလိုက်လာလိုက်ဟာ okay ဆိုတော့ကျွန်တော်တို့ဒီဘက်မှာစလုပ်မယ်စလုပ်မယ်ဆိုတော့ပထမဆုံးဘာလုပ်လဲဆိုတော့ကျွန်တော်တို့ဒီ cobalt stone wall ကိုပထမဆုံးတစ်ခုအရင်ချမယ်တစ်ခုချလိုက်မယ်ဘောနော်ကျွန်တော်ချကြည့်မယ်ချလိုက် okay ပြီးတော့ရင်သူ့ရဲ့မျက်နှာချင်းဆိုင်မဟုတ်ဒီပေါ့နော်ဒီမျက်နှာချင်းဆိုင်မဟုတ်ဘူးသူ့ရဲ့ဒီဘက်ညာဟိုဟာဒီဘက်ပေါ့နော်သူ့ရဲ့ဘေးပေါ့နော်okay သူ့ရဲ့ဘေးကို5ခု5ခု1 2 3 4 5 5ခု5ခုပြီးရင်တစ်ခုချမယ် okay တစ်ခုချပြီးပါရင်သူ့ရဲ့မျက်နှာချင်းဆိုင်ကလည်း1 2 3 4 5 5ခုပြီးရင်တစ်ခုချအဲဒါဆိုသူ့ရဲ့1 2 3 4 5 5ပြီးတော့တစ်ခုချโอเคถ้าဆိုရင်ညှိသွားပြီခင်ဗျာโอเคถ้าဆိုရင်ကျွန်တော်တို့ cobalt stone ဟာညှိသွားပြီပေါ့เนาะပြီးရင်ကျွန်တော်တို့နောက်တစ်ခုကပါလဲဆိုတော့ဒီ dark oak fence ကိုသုံးရဖြစ်ပါတယ် dark oak fence ကဘယ်နေရာမှာထားရမလဲဆိုတော့ကျွန်တော်တို့ဒီခက်လေကိုဒီ1 2 3 4 5ဆိုတာရှိရလीဒါမဲ့သူ့ရဲ့ခက်လေဆိုတော့3ခုညာ1 2 3 3ခုဒါမဲ့ဒီမှာမချဘူးသူ့ရဲ့ဒီနောက်မှာချတယ်โอเคနေရောtime set ครับหมองนี่ลูกเนเน่นี่โอเคตู้เนี่ยที่มา1 2 3 4 5ใช่เลยดาแม้ตู้เนี่ย1 2 3มาที่มาไม่ฉะดาแม้ที่มาฉะมั้ยโอเคตะคู่ฉะได้มั้ยติยาพี่ออตู้เนี่ยเมียนไหนซื้อใส่มาเลยตะคู่ฉะมั้ยป่ะเนาะพี่อ่ะเว้ย1 2 3ตู้เนี่ยที่มาตะคู่ดาสู้ยาพี่ดาโหอ่ะป่ะเนาะเนเน่ปีวายพี่เองကျွန်တော်နောက်တစ်ခုကဒီ quarter slab ကိုဒီသူ့ရဲ့ဒါ dark oak fence ရဲ့အပေါ်မှာချမယ်တစ်ခု okay ပြီးရင်နှစ်ခု3ခုဒီဘက်ကိုရအောင်ဒီအတုံးလေးရအောင်ထားမယ်ပေါ့နော်တစ်နှစ်ဒီ okay ဒါဆိုရင်ဒီဟိုပါတော့ဒါပါလေ quarter slab ဆိုတာလေးရပြီပြီးရင်ကျွန်တော်တို့ဘာလို့လဲဆိုတော့ဒီဘက်ကိုသွားမယ်သွားပြီးရင် string နေချမှာဖြစ်ပါတယ် string ကကျွန်တော်ဘယ်လိုလဲဆိုတော့ဒီအောက်မှာပေါ့နော်ဒီဗါလဲမြေကြီးမှာချမှာဖြစ်ပါတယ်ကျွန်တော်ပြောရတဲ့1 2 3 4 5 6 1 2 3 4 okay ဒါရည်စရာမလိုပေါ့နော်ဒါမဲ့ဟိုဟာတိုက်လို့ထားလို့ရဒီမြေကြီးမှာဖြင့်ပြီးတော့အေးကျွန်တော်အပေါ်မှာထားเสียတခုရှိရပါတော့အဲ့ဒါကြောင့်โอเคโอเค so ဒါကျွန်တော်ခိုင်ထားလိုက်မယ်โอเคနောက်ပြီးတော့ရင်ဒါတော့အခုနောက်အရေးကြီးတဲ့အဆင့်ဖြစ်ပါတယ်ပြီးရင်အခုကကျွန်တော်တို့ထားမယ့်ဟာပေါ့เนาะဒီ light blue carpet လေးရှိရပြီးတော့ဟိုဒီအရာကိုကျွန်တော်ကြိုက်လောက်ထားကြိုက်တဲ့အရာထားလို့ရတယ်ပေါ့နော်ကာပက်တွေအများကြီးရယ် carpet ဆိုပြီးအဲဒီမှာအများကြီးရှိရယ် moss ရှိရယ် white ရှိရယ် orange ရှိရယ်အများကြီးပဲအဲကြိုက်တဲ့အရာပြေးလို့ရတယ်ကိုထားရပို့မူတီယာပေါ့နော်ပြီးရင်ဒါကနံပါတ်2ဒီယာပေါ့နော် white carpet ကတော့ကျွန်တော်မဖြစ်မနေယူရအောင်ပါတယ်ဒီ light blue carpet ကိုတော့ကိုကြိုက်တဲ့အရာထားဆိုတော့ကျွန်တော်က live blue လေးကြိုက်တာဆိုတော့ဒီမှာထားမယ်ပြီးရင်ကျတို့ဒီအပေါ်မှာတခုအဲဒီ cobalt stone လားဟာလားသူ့ရဲ့နာမည်ဟုတ်တယ်
ข้าไปส่งบอกมาทุกปีที่ผ่านมาเลยทุกทุกปีวายตู้ตู้เลยไอ้กูน่ารู้สั่งเลยแต่ที่ผ่านมาท่าดีโอเคก็ที่ผ่านมาทุกทีเราเลยสั่งเลยเนาะโอเคที่เราเลยเล่าเดี๋ยวก่อนเนาะไม่ได้เนาะเซ็ตเดฟายผิดเลย yeah let's go okay มาท่าใส่เนาะโอเคสุดที่แบบปีตัวบีบีน่าจะคู่กับที่แบบเนาะที่แบบก็จะทำไปเลยโอเคตัวเลยไอ้นี่ตายไหมทำไหมไอ้ยาตัวคู่จะไหวโอเคตัวเลยไอ้อกูน่าปกติตายไม่ทีโลแล้วก่อนเนาะทีโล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 ถ้าส่วนนี้จะนอนรู้ว่าก่อนเนาะจะทีหัวลิ้นจะวิ่งทำไมจะนอนน้าคู่จันทีเลยถ้าเราทีก่อนเนาะที่ประเทศนี้ใช่ไหมทีโจเดนดีกว่าเนาะทำไมจะนอนที่มาคลาสเนี่ยเราใช่ไหมคลาสเราจีอาทีพี่เอาปัทมาวัวทีตาบ้าเลยได้โอฟเฟนส์ประมาณทุกท่าโอเคแต่ช่างยากพี่ดีอภิวมาทุกทุกพี่อ่ะที่มาแต่ส่วนใหญ่จะนอนรู้ลูจีนี่เด็กดีบ่เนาะไปฟังคงลีฮับบี้พี่เองอ๋อเนี่ยขนาดจะนอนคุณอ่ะอภิวยาวส่วนจางเงี้ยบ่เนาะอภิวยาวจะนอนโอ้ดีแค่เลยมาท่าอยู่แล้วอภิวยาวหาลีดีแค่เลยเนี่ยลีขึ้นอะไรบ่เนาะโอเคทะเลโอเคมั้ยโอเคคุณน่ะอาตายมั้ยที่บอลนี้มาเต็นท่าได้ป่ะเนาะอภิวยาวนี้ขึ้นไปแล้วเยสถ้าสู้เราโหโลจินนี่ได้ไปปองคงนี้ยาบาบีไอ้อเกลุป่ะเนาะโหบอลโดบาโซชินเลยส่วนเองเราโหทีมาတော့ไม่ตุ่ยได้อยู่ป่ะเนาะนาวสักคาตุ่ยกันวิดีโอเต็มไปบามั้ยအဲ့တော့ဒီအားတော့ကျွန်တော် paper ခုံကြီးလောက်တာ how to make paper table in minecraft လို့တိုက်တယ်ပေးထားပါတယ်အဲ့တော့ကျွန်တော်ပြောထားတဲ့အတိုင်းပဲဟုတ်အဲ့ဒါခဏကြောက်လာကျွန်တော်ပြောထားတဲ့အတိုင်းပဲခဏကြောက် okay ဟုတ် okay so အားလုံးပဲဒီ video လေးကိုကျေးဇူးပေးရတဲ့အားလုံးကိုကျေးဇူးတင်ပါတယ်ပြီးတော့အကယ်လို့ကျွန်တော်ဒီပေါ့နော် minecraft ဟောဟို tutorial လေးကအထောက်ကူပေးခဲ့ရင်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်သွားကြပါအောင်အားလုံးကျေးဇူးတင်ပါတယ်နောက်တစ်ခါတွေ့ကြပါမယ် bye bye